မြန်မာနိုင်ငံဆိုင်ရာတရုတ်တံအမတ်ကြီး HE Mr. Holly ရဲ့နေမိသားစုဝင်တွေတန်ယုံမိသားစုဝင်တွေဟာဆန်တော်ရှိကြိုက်ထီယိုစီဒီတော်မြတ်ကြီးကိုအောက်တိုဘာလ9ရက်ညနေပိုင်းကလာရောက်ဖူးမြော်ကြည့်ညိုကြတယ်လို့သိရပါတယ်။တရုတ်တံအမတ်ကြီးနဲ့အဖွဲ့ဟာစီဒီတော်ရီမြင်တော်ကိုရောက်ရှိလာကရီမြင်တော်မှန်လုံဆောင်ကဆန်တော်ရှိစီဒီတော်မြတ်ကြီးကိုဖူးမြော်ကြည့်ညိုကြတော့ကြပြီးစီမီရေချမ်းပန်းတွေကတ်လူပူဇော်ကြပါတယ်။အဲဒီနောက်စီရီတော်ဘတ်စုံမုံမတ်ပြင်ဆင်ဖို့အတွက်တန်မတ်ကြီးကအလှငွေကျပ်၅သိန်းပေးရလူတန်းရကပကဖွဲ့ဝင်တွေကလက်ခံရယူပြီးတန်မတ်ကြီးကိုဂုဏ်ပြုမှတ်တမ်းလွှာပြန်လည်ပေးရခဲ့တယ်လို့သိရပါဗျ။ဒီသတင်းကိုဖြိုးကိုလီညောင်ဝိုင်းကပေးပို့တာဖြစ်ပြီးကျွန်မအဖြစ်ဝေကတင်ဆက်ထားတာပါ။